အရှင်အမျိုးမျိုးတွေကယုံထွက်လာတဲ့သမရာကြီးကိုမနာလိုသူတွေကိုမမုန်းပါနဲ့သူတို့ရဲ့မနာလိုစိတ်ကိုတေးစားလိုက်ပါအเจ้าကသူတို့ရဲ့စိတ်ထဲမှာသင်ဟာသူတို့ထက်ထူးချွန်ထက်မြတ်တာလွန်နေလို့ပါပဲအကောင်းမြင်စိတ်ဆိုတာကြက်ပြားချင်းရဲ့နောက်မှာငြိမ်သက်ခြင်းဖြစ်တယ်အကောင်းမြင်စိတ်ဆိုတာတန်မှန်ရိုးရှင်းခြင်းနဲ့ကမိမိကိုယ်ကိုယုံကြည်မှုဖြစ်တယ်အကောင်းမြင်စိတ်ဆိုတာအခက်အခဲရင်နောက်ကအနိုင်မခံအရှုံးမပေးတဲ့စိတ်ဓာတ်ဖြစ်တယ်။အကောင်းမြင်စိတ်ဆိုတာဆင်းရဲဒုက္ခကြားတွေကတည်ငြိမ်ခြင်းဖြစ်တယ်။အကောင်းမြင်စိတ်ဆိုတာလူဘဝကိုဖောက်ထွင်းမြင်နိုင်တဲ့အကြည့်ရှိတယ်။အကောင်းမြင်စိတ်ရှိရင်အင်အားကိုပိုင်ဆိုင်ရတယ်။အကောင်းမြင်စိတ်ရှိရင်မျှော်လင့်ချက်ရွတ်တိုင်ကိုရွတ်လွင်နိုင်တယ်။အကောင်းမြင်စိတ်ရှိရင်ဆင်းရဲဒုက္ခအခက်ခဲတွေကိုရင်ဆိုင်ရတဲ့တတိရှိတယ်။ရှင်တန်နေခြင်းဟာအင်အားတဲ့အကောင်းမြင်စိတ်နဲ့အင်အားပူးတွဲပြီးတော့တောက်ပါတဲ့မနှက်ပြန်နိုင်ကိုတည်ဆောက်နိုင်တယ်။လမ်းရှည်လျားမှာကိုမကြောက်ဘူး။ရည်မှန်းချက်တူတောင်းမှာကိုပဲဆိုရတာ။နှီးကွေးမှာကိုမကြောက်ဘူး။ရက်တန့်နေမှာကိုပဲဆိုတာ။လက်လွတ်တယ်လွှတ်ချလိုက်တယ်ဆိုတာစိတ်နေစိတ်ထားတစ်မျိုးပဲ။စိတ်တည်းရဲ့အသိပညာတစ်မျိုးဘဝရဲ့အသိဉာဏ်တစ်မျိုးပါတဲ့စိတ်ဖြည့်စည်မှုတွေကိုလက်လွတ်လိုက်တော့ပေါ်ပါခြင်းကိုရတယ်စိတ်ရှုဝမ်းနေစရာတွေကိုလက်လွတ်လိုက်တော့ပျော်ရွှင်ခြင်းကိုရတယ်တည်ငြိမ်ခြင်းကိုလက်လွတ်လိုက်တော့မိမိကိုယ်ကိုယုံကြည်ခြင်းတွေရတယ်ပြင်းရည်တာကိုလက်လွတ်လိုက်တော့ကြွယ်ဝကောင်းမွန်ခြင်းတွေကိုရတယ်အပြတ်သဘောဆောင်တာကိုလက်လွတ်လိုက်တော့တိုးတက်မြန်ဆန်ခြင်းကိုရတယ်မကြင်တဲ့ညီးတွားတာတွေကိုလက်လွတ်လိုက်တော့စိတ်လက်ချမ်းသာခြင်းကိုရတယ်။တွေ့ဝေတာတွေကိုလက်လွတ်လိုက်တော့လွတ်လပ်ပေါ်ပါခြင်းကိုရတယ်။ကျင်းမြောင်းသေးတဲ့နာတွေကိုလက်လွတ်လိုက်တော့ပျော်ရွှင်ကြည်နူးခြင်းကိုရတယ်။ကံကောင်းခြင်းဆိုတာအခွင့်အရေးရောက်လာခြင်း။အဲ့ဒီအခွင့်အရေးအတွက်သင်အသင့်ပြင်ထားပြီးတာဖြစ်တယ်။အဲ့ဒီအောင်မြင်နေသူတွေကကံကောင်းလိုက်တာ။ငါမှတော့ကံမကောင်းတဲ့အပြင်အရှုံးနဲ့ပဲရင်ဆိုင်နေရတယ်ဒီလိုစကားမျိုးတွေကိုပုံဝင်ချိန်မှာကြားဘူးကြပါပါတမရလိန်ကုန်းရဲ့ကိုရွေးရသွင်းအကျင်ကဒီလိုဆိုပါတယ်စီးပွားရေးလုပ်တယ်စီးပွားပြက်တယ်လက်ထက်ခါနီးသတို့သမီးလောင်းသေးတယ်လွတ်တော်အမတ်ဝင်ရွေးတယ်မအောင်မြင်ဘူးအကျင်ကျင်ဝင်ရွေးတယ်အကျင်ကျင်မအောင်မြင်ဘူးစိတ်ကြရောသာခံစားရတယ်စေယုံမှာ6လကြာကုသခဲ့ရတယ်အရှုံးနဲ့ရင်ဆိုင်ရသည့်တိုင်အရာရာကိုသူလက်မလွတ်ခဲ့ဘူးရောက်ရှိလာမယ့်အခွင့်အရေးအတွက်သူစူးစမ်းပြင်ဆင်ခဲ့တယ်နောက်ဆုံးသူအသက်50ကျော်မှအမေရိကန်သမ္မတဖြစ်ခဲ့တယ်လူတွေရဲ့အောင်မြင်မှုကိုပဲငါတို့တွေတွေးခဲ့ကြတယ်သူကတော့ကံကောင်းတယ်အရာရာအစဉ်ပြေချော့မွတ်တယ်လို့ငါတို့ထင်ခဲ့ကြတယ်သူတို့ကဒီလိုအောင်မြင်မှုကိုရဖို့အကျင့်တရားပြင်ဆင်ခဲ့ကောင်ပြင်ဆင်ခဲ့ကြမယ်သူတို့99ချိန်ရှုံးနေခဲ့ပူတာကိုငါတို့မတွေ့ခဲ့ဘူးသူတို့တစ်ချိန်အောင်မြင်တာကိုပဲငါတို့တွေ့ခဲ့ရတယ်ကိုကူကကံမကောင်းဘူးလို့ဘယ်တော့မှမပြောပါနဲ့ကံကောင်းခဲ့တယ်ထားအောင်တကယ်လို့ရောက်လာမယ့်အခွင့်အရေးအတွက်သင်အသင့်ပြင်ဆင်မထားခဲ့ရင်အလကားပါပဲသင်အတွက်တစုံတစ်ခုဆွန့်လွတ်ပေးဆက်အနစ်နာခံသူကိုတံပိုးထားပါသူဆုံးလို့အနစ်နာခံလိုက်တဲ့တစုံတစ်ခုကသင်ပိုင်ဆိုင်တမျှအရာအလုံးဖြစ်နိုင်လို့ပါတကယ်လို့သင်လက်ရှိဘဝကကောင်းမွန်ပျော်ရွှင်နေတယ်ဆိုရင်သင်နဲ့ဘေးကလူတချို့ဟာသင်အတွက်သူတို့ရဲ့အချိန်တွေကိုပေးပြီးတော့ငွေကြေးတွေကိုပေးပြီးတော့စိတ်ကူးအိမ်မက်တွေပေးပြီးတော့ဒီလိုကောင်းမွန်ပျော်ရွှင်တဲ့ဘဝကိုသင်ပိုင်ဆိုင်မှုသူတို့ဆုံးလို့အနစ်နာခံခဲ့ကြရတယ်သူတို့ကကိုမိပါလေဖြစ်ရှင်ဖြစ်မယ်ကိုညီကိုမောင်နှမလည်းဖြစ်ခြင်းဖြစ်မယ်။တငယ်ချင်းအပေါင်းအသင်းလည်းဖြစ်ခြင်းဖြစ်မယ်။ချစ်သူရည်သားလည်းဖြစ်ခြင်းဖြစ်မယ်။သူတို့ကိုတင်ပြန်ပေးဆက်ရမယ်လို့အတ္တမမဆိုလိုဘူး။ဒါပေမဲ့သူတို့ကိုတင်ကျေးဇူးတည်တဲ့ရပါလိမ့်မယ်။ပြောရရင်ဆိုတာစိတ်နေစိတ်ထားတစ်ခုပါ။ဘဝကိုချစ်လို့အတက်ကိုချစ်လို့ကိုကိုကိုချစ်လို့ပြုံးနေ။အပြုံးထဲမှာခွင့်လွှတ်ခြင်းတွေရှိတယ်။နှစ်သိမ့်ခြင်းရှိတယ်ကိုကိုကိုယုံကြည်ခြင်းရှိတယ်သင်မပြုံးရတာဘလောက်ကြာခဲ့ပြီလဲ
လူတယောက်ကိုချစ်မိတာကြောက်စရာမကောင်းပါဘူးကြောက်စရာကောင်းတာကမယူရဲဆန်ခြင်းပါပဲလမ်းခွဲတာကြောက်စရာမကောင်းပါဘူးကြောက်စရာကောင်းတာကလမ်းခွဲပြီးလဲလက်မလွတ်နိုင်ခြင်းပါအထီးကျန်တာကကြောက်စရာမကောင်းပါဘူးကြောက်စရာကောင်းတာကကိုယ့်ကိုယ်ကိုအထီးကျန်ကျန်ထားခြင်းပါအသေးခွဲတာကြောက်စရာမကောင်းပါဘူးကြောက်စရာကောင်းတာကနလန်မထနိုင်ခြင်းပါဖြားနာတာကကြောက်စရာမကောင်းပါဘူးကြောက်စရာကောင်းတာကဘုံဘုံနေခြင်းပါပဲမလုံးလက်မဲ့ဖြစ်တာကြောက်စရာမကောင်းဘူးကြောက်စရာကောင်းတာကအလုံးထွက်မရှာခြင်းပါပတ်စံမရှိတာကြောက်စရာမကောင်းဘူးကြောက်စရာကောင်းတာကကူညီထောက်ပံ့မဲ့သူကိုစောင့်မျှော်နေခြင်းပါရှုံးနေတာကကြောက်စရာမကောင်းဘူးကြောက်စရာကောင်းတာကရှုံးနေနေရာကနေပြန်မထနိုင်ခြင်းပါမားယွန်းတာကကြောက်စရာမကောင်းဘူးကြောက်စရာကောင်းတာကအမားကိုထက်တလဲလဲလှုပ်ခြင်းပါအချိန်ပြီးပြီးတော့တွေ့တော့တယ်ဒါဟာအတိညာဉ်ရဲ့ရင်းမြစ်ဖြစ်တယ်အချိန်ပြီးပြီးတော့အလုံးလုံးတယ်ဒါဟာအောင်မြင်ခြင်းရဲ့ရလဒ်ဖြစ်တယ်အချိန်ပြီးပြီးတော့သူတစ်ပါးကိုကူညီတယ်ဒါဟာပျော်ရွှင်ခြင်းရဲ့ရည်တောက်မြစ်ပါအချိန်ပြီးပြီးတော့စာဖတ်တယ်ဒါဟာအတိပညာဘဟုသုတရဲ့အခြေခံပါအချိန်ပြီးပြီးတော့ပြုံးရည်တယ်ဒါဟာစိတ်ရှုပ်စရာတွေပျောက်ကင်းစေတဲ့စည်းတလက်ပါအချိန်ပေးပြီးတော့အားကစားလုပ်တယ်ဒါဟာအသက်ကျန်းမာရေးရဲ့အာမခံချက်ပါအချိန်ပေးပြီးတော့တရားထိုင်နေဒါဟာစိတ်နဲ့ခန္ဓာတသက်သေးကြစေတဲ့နှီးပါအချိန်ပေးပြီးတော့ပျော်ပျော်ရွှင်ရွှင်နေတယ်ဒါဟာဘဝကိုနှုတ်ပြစေတဲ့လျှော့ဝှက်ချက်ပါအချိန်ပေးပြီးတော့လူတွေကိုကျင်နာချစ်ခင်တယ်ဒါဟာဘဝရဲ့ခံစားချက်အကောင်ဆုံးလှူရှားမှုပါအချိန်ပေးပြီးတော့စီမံကိန်းဆွဲတယ်အပေါ်ကအချက်တွေကိုအချိန်ပေးပြီးဘယ်လိုလုပ်ဆောင်ရမလဲဆိုတာကိုပေါ့ပစ္စည်းဥစ္စာဘလောက်များများတနေ့ထမင်းသုံးနှစ်ပါပဲစီးတိမ်တနာဘလောက်များများနေ့နဲ့ညတစ်ရက်ပါပဲနေအိမ်တိုက်တာဘလောက်ပဲခန္ဓာခန္ဓာညအိမ်ရင်တော့ကြောတနေရတာပါပဲစားကောင်းတောက်ဖွယ်ဘလောက်ကောင်းကောင်းအစာအိမ်တစ်ခုဖြည့်တင်းယုံပါပဲຢာတို့ຢာခံဘလောက်မြင့်လဲနေ့တိုင်းယုံတက်ယုံစင်ပါပဲအဝေးအစားဖက်နှက်တွေဘလောက်များများတခါဝင်တစုံပါပဲငွေကြီးနေနေများများသုံးလောက်ရင်ရပြီလူကြီးကြီးငယ်ငယ်ကျန်းမာရေးကောင်းရင်ရပြီကိစ္စတော်တော်များများအမြင်ရှင်းရင်ရပြီနောက်ဆုံးမှာတော့ရောင်ရဲတင်းတင်းစိတ်ကအကောင်ဆုံးပါပဲလက်ချင်းအတူတွဲနေရတာကလည်းပျော်ရွှင်ခြင်းတစ်မျိုးပါပဲတမျိုးစီချားနေတဲ့ချစ်သူတွေဇနီးမောင်နှံတွေအများကြီးပါတယောက်ကိုတယောက်လွမ်းနေသတိရနေရတာကလည်းပျော်ရွှင်ခြင်းတစ်မျိုးပါပဲတမိုးအောင်မှာအတူနေပြီးတော့စိတ်ကွဲလွဲနေကြတဲ့သူတွေအများကြီးပါတာမန်ရိုးရှင်းနေဆိုတာကလည်းပျော်ရွှင်ခြင်းတစ်မျိုးပါပဲရှုပ်ထွေးပြီးတော့လမ်းပြောင်နေတဲ့ဘဝတွေအများကြီးပါနေကောင်းကျန်းမာနေတာကလည်းပျော်ရွှင်ခြင်းတစ်မျိုးပါပဲဖြားနာပြီးတော့အိပ်ရတဲ့လဲနေတဲ့သူတွေအများကြီးပါတကယ်တော့ဘဝကငါတို့ကိုလေအများကြီးပေးထားပါတယ်ငါတို့ရဲ့မျက်လုံးကသာတခြားသူတွေရဲ့ပိုင်ဆိုင်မှုစီရောက်နေပြီးတော့အကောင်ဆုံးတွေပဲသူတို့စီမှာရှိနေတယ်လို့ထင်ခဲ့တာတကယ်တော့သင်ပိုင်ဆိုင်ထားတာတွေကတခြားသူတွေမျှော်လင့်တောင်းတအားကြနေတဲ့အရာလဲဖြစ်နိုင်တာပဲလေမတော်တဆစကားတစ်ခွန်းကငင်းခုန်မှုကိုဖြစ်စေနိုင်တယ်ရက်စက်တဲ့စကားတစ်ခွန်းကဘဝတစ်ခုကိုပျက်စီးစေနိုင်တယ်အချိန်မီပြောတဲ့စကားတစ်ခွန်းကတင်းမာမှုကိုပြေလျော့စေနိုင်တယ်ကိုချင်းစာတတ်တဲ့စကားတစ်ခွန်းကတော့ဒဏ်ရာကိုပျောက်ကင်းစေနိုင်တယ်အားပေးဖိမတဲ့စကားတစ်ခွန်းကဘဝတစ်ခုကိုပြောင်းလဲစေနိုင်တယ်ချစ်လိုက်ပါတခါမှမနာကျင်ခဲ့ဘူးတဲ့ခံစားချက်မျိုးနဲ့ချစ်လိုက်ပါကလိုက်ပါဘသူမှကြည့်မနေဘူးဆိုတဲ့ခံစားချက်မျိုးနဲ့ကလိုက်ပါဆိုလိုက်ပါဘသူမှနားထောင်မနေဘူးဆိုတဲ့ခံစားချက်မျိုးနဲ့ဆိုလိုက်ပါအလုံးလုံးပါလကမလုံဘူးဆိုတဲ့ခံစားချက်နဲ့အလုံးလုံးပါနေ့တိုင်းမှာဒီနေ့ဟာကပ္ပနောက်ဆုံးနေ့ဆိုတဲ့စိတ်ခံစားချက်မျိုးနဲ့နေထိုင်လိုက်ပါလူတဲ့ပညာအဆင့်တန်းမရှိလို့ရတယ်ဒါပေမဲ့အချက်မရှိလို့မရဘူးမမြင့်မြတ်ချင်နေလို့ရတယ်ဒါပေမဲ့တိမ်ငယ်စိတ်ရှိလို့မရဘူး
မထမ်းမြတ်မသွက်လက်ချင်းနေလို့ရတယ်ဒါပေမဲ့တေဝေငေးမောနေလို့တော့မရဘူးအကောင်းမြင်စိတ်မရှိလို့ရတယ်ဒါပေမဲ့လောကကိုစိတ်ကုံတဲ့ထိဖြစ်လို့မရဘူးတငယ်ချင်းအပေါ်သဘောထားမကြည့်လို့ရတယ်ဒါပေမဲ့ပျက်စီးရပျက်စီးကြောင်းမကြံစီရဘူးပျော်ရွှင်ခြင်းကအဖန်တလဲလဲဖြစ်နေပါတယ်နေ့တိုင်းကိုချစ်တဲ့လူနဲ့ဖုန်ပြောတယ်ခရီးထွက်တယ်အပြင်ထွက်တယ်ဂရီးတစ်ခုအိမ်မက်တစ်ခုကိုပဲထပ်တလဲလဲမကြတယ်သူငယ်ဘဝအကြောင်းသူကြီးပြင်းရအကြောင်းနားထောင်တယ်နေ့တိုင်းသူ့မွေးနေ့အချစ်သူများနေ့တချံနေ့နေ့တစ်ခုနေ့ခရစ်စမတ်နေ့တွေကိုအတူဖြတ်ကျော်တယ်။ရန်ဖြစ်ငင်းခုံရင်တောင်ဖြစ်ခဲ့တဲ့ကိစ္စနဲ့ပဲထက်တလဲလဲဖြစ်တယ်။အဲ့ဒီနောက်မခေါ်မပြောပဲနေတယ်။ပြီးတော့တူဦးကိုတူဦးယူယူတွတ်တွတ်လွမ်းဆွကြတယ်။နောက်တော့အစားကလိုပဲတူဦးပေါ်တူဦးပြန်ကျင်လာကြတယ်။တကယ်တော့ပျော်ရွှင်ခြင်းကအဖန်တလဲလဲဖြစ်နေပါတယ်။ယုံကြည်မှုဆိုတာခဲပြတဲ့တုံးမှာပဲအချင်းချင်းမှားယွင်းမှုတွေကနေတဖြည်းဖြည်းသိငင်သွားရတယ်ယုံကြည်မှုဆိုတာဒီလိုပါပဲခဲပြအတုံးကြီးမှုအချင်းတော်တော်ကြာကြာတုံးရလိမ့်မယ်လို့ငါတို့ထင်ရတယ်ဒါပေမဲ့တနေ့နေ့တစ်ချိန်ချိန်မှာဒီခဲပြတုံးကြီးကတဖြည်းဖြည်းသိငင်သွားတာကိုတွေ့လိုက်ရတယ်တကယ်လို့ယုံကြည်မှုကခဲပြနဲ့တူရင်နောက်ခဲပြတဲ့တုံးလဲမှာပေါ်လို့အတွန့်တက်ကောင်းတက်လိမ့်မယ်ဒါပေမဲ့လူလူချင်းကြားကယုံကြည်မှုကခဲပြတ်လို့အစ်စ်လဲကျင်နိုင်လေလို့မရနိုင်ဘူးမရှိတော့ဘူးဆိုရင်လုံးဝမရှိတော့ပါဘူးတစ်ဖက်သားကိုယုံကြည်မှုမဲ့စေအောင်အချင်းချင်းမလုံမိပါစေနဲ့ဒီလိုမှမဟုတ်ရင်နောက်ဆုံးမှာတင့်ကိုတင်ယုံကြည်စိတ်မဲ့သွားပါလိမ့်မယ်ကျွန်တော်ခုဖတ်ပြခဲ့တဲ့စာစုလေးတွေကနိုင်နိုင်စနေရေးသားထားတဲ့ကျွန်မဖတ်ဖို့ဆိုတဲ့စာအုပ်ထဲကနေထုံထုံတင်ဆက်ထားတာဖြစ်ပါတယ်အားလုံးပဲပို့ရလာတော်မူတဲ့ဖြစ်များကိုပိုင်ဆိုင်ကြပါစေ။